လူသချင်းလေးကတော့အဲဆွမ်းလည်းရင်းနီးရဲ့လူတွေဒီအမှုပညာတိုင်ဝမ်ထဲကမောင်နှမကြီးကတော့သူတို့သဘောကျရဲ့လို့အဲလာပြောကြပါတယ်တကယ်အရင်လည်းဝမ်းသာပါတယ်ဟုတ်တကယ်လေးလေးစားကြရတဲ့အမ် rapper ဆိုတော့အရင်ဝမ်းသာသွားတယ်ပေါ့နော်ပြီးတော့ဒီတချင်းလေးကလည်းအမကသူကိုယ်တိုင်ပဲကုန်ရေးထားတာပါဆွိုင်နဲ့ live ဖောင်းသူအကောင်းဆုံးစူးစမ်းပြေးထားလို့လည်းပြောပါတယ်ပေချင်းတွေကထွက်သွားဖို့ဘလုံးနဲ့တိတ်တခုပြင်လေဒီနိုင်မှုဆိုပါကြောင်းများချင်းချင်းကတိပေးတာလေဆိုတော့ first လဲပါတယ် pre လဲပါတယ် chorus လဲပါတယ် rap လဲပါတယ်ပေါ့နော်အဲနှစ်ယောက်ညီတူညီမျှလေးဖြစ်အောင်အမရေးပေးထားတာပါဟုတ်အသက်ကွယ်လို့လူတော့မသေးဘူးပေါ့ဒါပေမဲ့ဘွားကတေးမလို့ခံရတာဘာလဲမှမတူဟုတ်တချင်းလေးကတော့ထွက်ထားတော့ကြာကြပါပြီဆိုင် December တုန်းကလည်း acoustic version လေးလည်းထုတ်ပြတယ်ပေါ့နော်ဒါပေမဲ့အဲ MV လေးလည်းတခြားမရရသေးဘူးဆိုတော့ music video လေးရိုက်ဖြစ်တာပါဟုတ်အခုလက်တလောထွက်ထားတာဟုတ်ဒီတချင်းလေးကတော့အဲဆွမ်းလည်းရင်းနီးရဲ့လူတွေဒီအမှုပညာတိုင်ဝမ်ထဲကမောင်နှမကြီးကတော့သူတို့သဘောကျရဲ့လို့အဲလာပြောကြပါတယ်တကယ်အရင်လည်းဝမ်းသာပါတယ်ဟုတ်ဒီချင်းရောရင်ပြက်ကလေးများကိုကြီးကတွေ့ဝေးစေဟုတ်ဆိုင်ကတယောက်တည်းတချင်းနေရတော့လုတ်ဖြစ်တာတော့ကြောက်ကြရဲ့ပေါ့နော်ဒါပေမဲ့တချင်းကြီးတွေ့ရဆိုတော့အာ single song ဆိုတော့၅ပုတ်လောက်တော့ရှိပြီထင်တယ်။ Blush ကတော့ Swine တို့ဒီ album ပေါ့နော် EP EP လေးတပုတ်တစ်ခုထပ်ထားရဆိုတော့အဲ၄ပုတ်ရှိပြီပေါ့နော်ပြီးတော့ဒီ BJ Thing album ထဲမှာအဲ၂ပုတ်ပါတယ်၂ပုတ်ဆိုအားလုံးပေါင်း၆ပုတ်ပေါ့နော်အဲ Swine တို့ကတော့ဒီ Blush အနေနဲ့ကတော့ BJ Thing အောက်မှာတော့ဆက်ရှိသွားမယ်ပေါ့နော်အဲ solo တွေကတော့ Swine တို့အဲကိုစိတ်ကြိုက်ဖန်တီးလို့ရရဆိုတော့ solo တွေလည်းကိုလှုပ်ရှင်တဲ့ပုံစံလေးလှုပ်ဖြစ်တာပေါ့ဟုတ်အဲ collaboration အနေနဲ့ဆိုရင်တော့အင်းအရင်တော့လောက်တော့လောက်ဖြစ်ပါတယ်ဆိုရင်အရှိမအဲ2ပေါ့နဲ့လေကိုရဲရောင်နဲ့တပုတ်ဆိုဖြစ်တယ်ပြီးတော့ဒီအရှိမအဲများရောများတိတ်မမတ်မြေ Jason အိတ်ဆက်လဲဆိုရင်ဟို Laura ဆိုင်ညစ်မှာဆိုဆိုတခြင်းလေးအဲပြန်ဆိုတေးလေးပေါ့နော်အဲလေးလဲဆိုဖြစ်ပါတယ်ဟုတ်အဲဆိုရင်တော့မူရင်းဟန်မပြတ်အောင်ရဲဒါပေမဲ့အရသအစ်စ်တစ်မျိုးလဲပေးနိုင်အောင်နှစ်ခုလုံးကိုအဲ balance ပြအောင်စင်စားပြီးတော့လောက်တာများရဲ့ပေါ့နော်ပြန်ဆိုတေးရတော့အဲမူရင်းဟန်မပြအောင်ဆိုတော့စူပုံစူပေါက်ကတော့အဲကို့စူပုံစူပေါက်ဒါမဲ့ဒီသူ့ရဲ့ channel လေးမပြအောင်ပေါ့နော် music ကလည်းဒီဘက်ခင်းနဲ့ပို့ပြီးတော့ live ဖတ်အောင်လို့အဲနည်းနည်းလေးပြောင်းပြီးတည်ထားရပါဟုတ်ဟုတ်ဆိုင်နောက်နှစ်လောက်ဆိုလို့ရှင်တော့ EP ပေါ့နော်အဲ mini album လေးတော့လုံနိုင်အောင်ကြိုးစားနေပါတယ်ဟုတ်အဲအမနဲ့ရတော့ဆိုင်အခုမှဆုံးပူတာပေါ့နော်အမက JCC ကနေတဆက်အဲဆိုင်နဲ့တူတူ collaboration လေးဒီတပုတ်အဲလုပ်ချင်တယ်ဆိုပြီးပြောလာတယ်အမကလည်းဆိုင်ငငယ်တည်းကတကယ်လည်းလေးစားကြရတဲ့အဲ rapper ဆိုတော့အဲအရင်ဝမ်းသာသွားတယ်ပေါ့နော်ပြီးတော့ဒီတချင်းလေးကလည်းအမကသူကိုယ်တိုင်ပဲကုန်ရေးထားတာပါဆိုင်နဲ့ live ဖောင်းသူအကောင်းဆုံးစူးစမ်းပြေးထားလို့လည်းပြောပါတယ်အဲတချင်းလေးလည်းဆိုင်နဲ့အရင် live ဖက်တယ်လို့ထင်ပါတယ်အမတော့သူကအဲဆိုင်နဲ့သူနဲ့ပေါ့နော် even ပေါ့နော်ပုံမှန်ဆိုလို့ရှိရင်တစ်ခါကြာလို့ရှိရင်အဲ rap ပြီးတော့ chorus ဝင်တာပေါ့ဒါပေမဲ့ဆိုင်တော့ဒီတစ်ချက်မှာအဲဆိုင် first လဲပါတယ် pre လဲပါတယ် chorus လဲပါတယ် rap လဲပါတယ်ပေါ့နော်အဲနှစ်ယောက်ညီတူညီမျှလေးဖြစ်အောင်အမရေးပေးထားတာပါဟုတ်အဲ blush အနေနဲ့ကတော့ဆိုင်တော့ဒီ BJ Thing ခွေရမှာအစ်စ်နှစ်ပုတ်ပါတယ်ဆိုတော့အဲ့နှစ်ပုတ်ကိုဆိုင်တို့ lyric video လေးဒါမှ music video လေးအနေနဲ့တွေ့ရအောင်ပါဟုတ်ရိုက်ပြီးပြီအဲရိုက်တာတော့မြရလေးပေါ့နော် plan လေးတော့ရှိပါတယ်ဟုတ်အဲအမြဲတမ်းစိတ်ထားလေးဆိုရင်ကတော့ collaboration တွေလုပ်တဲ့ခါဆိုလို့ရှိရင်အဲကိုတယောက်တည်းတော့မဟုတ်ပဲနဲ့ပေါ့နော်ကိုနဲ့တူ collab လုပ်မဲ့ artist လည်းအဆင်ပြေမဲ့ပုံစံလေးယူတော့အမြဲညှိပြီးတော့လုပ်တာများတယ်အချိန်နိုင်ပဲပေါ့နော်ဆိုင်ကိုဟိုးစားကလေးကနေပြီးတော့အားပေးလာရဲ့အဲတန်ငယ်ချင်းတွေမိတ်ဆွေအားလုံးဒီနေရာနေကျေးဇူးများတင်ပါလို့ပြောချင်ပါတယ်အဲနောက်လည်းဒီထက်ပိုကောင်းတဲ့သချင်းတွေကိုဖန်တီးသွားမယ်လို့အဲကြိုးစားလောက်မယ်လို့ကတိပေးပါတယ်အားလုံးကျေးဇူးများတင်ပါတယ်